အားလုံးကိုမင်္ဂလာအပေါင်းနဲ့ပြည့်ဝတဲ့အချိန်လေးဖြစ်ပါစေလို့အရှိဥစွာဆုတောင်းဆန္ဒပြုပါတယ်အစာအဟာရဆံရအကြံပေးချက်နဲ့အတူကျမ်းမာရေးသတင်းစကားကိုကျွန်တော်တရက်ကိုနည်းနည်းလေ့လာပြီးတော့ခွန်အားယူဖို့ဖြစ်တဲ့အသက်တာမှာလည်းပြန်လည်ဖို့ဖြစ်ပါတယ်ဒီနေ့မှဆက်လက်ပြီးတော့လေ့လာသွားမယ့်အကြောင်းအရာလေးတစ်ခုကတော့အစာမကြည်ချင်းဆိုတဲ့အကောင်းဆုံးဖြစ်ပါတယ်ကျွန်တော်ခန္ဓာကိုယ်တစ်ခုလုံးရဲ့လှုပ်ရှားနိုင်ဖို့အတွက်ကအစာကြည်ချက်ချင်းဆံရစနစ်ကအင်မတန်မှအရေးကြီးပါတယ်အစာကြည်ချက်ချင်းစနစ်ကောင်းတယ်ဆိုလို့ရှင်လူသားတွေအတွက်အဟာရပြည့်ဝတဲ့အရာများကိုရမှာဖြစ်တယ်အစာကြည်ချက်မှုစနစ်ညံ့ဖြစ်မယ်ချွတ်ချော်မယ်ဆိုလို့ရှင်အစာမကြည်မှုတွေဖြစ်ပြီးတော့ကျွန်တော်ရဲ့ကိုယ်အင်္ဂါအစိတ်ပိုင်းနဲ့ကျန်းမာရေးမှာထိခိုက်မှာတွေ့ရပါတယ်ဒါကြောင့်မို့အစာမကြည်ချင်းဆိုတဲ့အရာလေးကိုလေ့လာကြည့်ကြစို့အစာကြည်ချက်တဲ့ကိုယ်အင်္ဂါရက်ကိုကျွန်တော်ကျမရောက်တိုင်းထိမ့်သိမ်းဆောက်ရှောက်ဖို့တာဝန်ရှိပါတယ်မိမိကိုယ်ကိုမိမိထိမ့်သိမ်းမှသာလျင်မိမိအတွက်အကျိုးပြုတဲ့အရာကိုရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့နေ့စဉ်နဲ့အမျှမနေ့နေ့လည်ညကျွန်တော်ကျမတို့ကကျွန်တော်ရဲ့အစာအိမ်ထဲကိုအစာမျိုးစုံထည့်လိရှိတယ်။တော့ပုံမှန်စားသောက်နေကြတဲ့အစာအစာတွေရှိမယ်။ဒါအပြင်မုတ်ပဲတရေစာတွေအချိုရည်တွေနို့တွေစသဖြင့်ကျွန်တော်ကိုယ်ကနာအာဟာရဖြစ်ဖို့အတွက်လူသားတွေမိမိတက်ကြွတဲ့လောက်ကိုတိလောက်နားလေတဲ့လောက်ကိုအာဟာရဖြစ်ဖို့အတွက်စားသောက်ကြတယ်။အဲဒီစားသောက်တဲ့အရာမှန်သမျှသည်ကျွန်တော်ရဲ့အစာအိမ်ထဲကိုရောက်တော့ဖြစ်ပါတယ်။ဒါကြောင့်မို့လူတယောက်ရဲ့အစာကျွချမှုစနစ်အစာအိမ်ကိုထိမ့်သိမ်းဆောက်ရှောက်ခြင်းဒီအရေးကြီးတယ်ဆိုတာဖော်ပြထားပါတယ်။ယခင်ကပြောထားပြီးတော့ညာလည်းပဲဆက်လက်ပြီးတော့ထပ်မံသတိပေးခြင်းနဲ့တထိုင်ထဲမှာအစာမျိုးစုံကိုစားလေရှိတော်သူသည်ကိုကိုကိုဒုက္ခရောက်အောင်လုပ်တဲ့သူများဖြစ်ကြပါတယ်။ဒါကြောင့်မို့တထိုင်ထဲမှာအစာစားတဲ့အချိန်မှာအစာပေါင်းမျိုးစုံအများကြီးကိုစားရာအင်မတန်မှအန္တရာယ်များပါတယ်အစာကိုများများစားရာထက်အဟာရဖြစ်တဲ့အစာကိုစားတတ်ဖို့လိုအပ်တယ်ဒါအပြင်အရသာကောင်းတဲ့အစာကိုစားရာထက်ကျရိုးနဲ့သင့်လျော်တဲ့တဲ့တဲ့နော်သင့်လျော်တဲ့အစာကိုစားဖြစ်ဖို့ပို့ပြီးတော့အရေးကြီးပါတယ်တခါတည်းကလူသားတွေတော်တော်များများမှာအစာစားပြီးတာနဲ့မအီမတာခံစားရတယ်မအီမလဲခံစားရတယ်နေလို့မပြောဘူးဆိုတော့ဝန်ဖောဝန်ရောင်ဝန်ပြက်เนาะဒီအရာမျိုးတွေကျွန်တော်ရင်ဆိုင်ရတယ်အဲ့ဒါဘာကြောက်လဲဆိုတော့ကျွန်တော်တထိုင်တဲ့အစာစားတဲ့အချိန်မှာအမျိုးစုံတဲ့အရာအစာချွေချက်မှုခဲတဲ့အရာကိုကျွန်တော်စားသုံးတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့ဒီအကျိုးဆက်ကိုကျွန်တော်ခံစားရတာဖြစ်ပါတယ်လူဘဝအသက်တာမှာပြောရှင်သောအသက်တာကျမ်းမာသောအသက်တာအားဖြင့်လှုပ်ရှားသွားလာနိုင်ဖို့ရန်အတွက်အစာကျွချက်မှုကိုအင်္ဂါအစိတ်ပိုင်းကအရေးကြီးတယ်ဒါကြောင့်မို့ကိုအင်္ဂါအစာကျွချက်တဲ့အင်္ဂါအစိတ်ပိုင်းကျမ်းမာဖို့အတွက်ကျွန်တော်ကျွန်တော်တို့သတိထားပြီးတော့စားဖို့လိုအပ်ပါတယ်ထပ်ပြီးတော့အသည့်တဲလေးတစ်ခုထပ်ပေးချင်တာကအစာစားတဲ့အချိန်မှာသစ်သီးဝလံများနဲ့ညာသစ်သီးတွေနဲ့ဟင်းသီးဟင်းရွက်ကိုအတူတူရောစားခြင်းကမသင့်မြတ်ပါဘူးအစာချေချမှုစနစ်ကိုထိခိုက်စေပြီးတော့စိတ်ကြချင်းကိုဖြစ်စေနိုင်တယ်စိတ်ပိုင်းဆိုင်ရာလှုပ်ဆောင်မှုကိုအားနည်းစေနိုင်ပါတယ်ဒါကြောင့်မိတ်ဆွေတို့သစ်သီးဝလံများနဲ့ဟင်းသီးဟင်းရွက်များကိုတီးခြားခွဲပြီးတော့စားမယ်ဆိုလို့ရှိရင်ကျွန်တော်တို့ပိုကောင်းတယ်လို့မျိုးကျမရည်ရတဲ့ကောင်းတယ်အစာကြည့်ချက်မှုစနစ်တွေလည်းကောင်းတယ်လို့ပြောပြရစေနောက်တစ်ခုကမနက်စာနေ့လယ်စာညနေစာဒီအစာကိုကျွန်တော်တို့အများသောအားဖြင့်စားလေးစားထားရှိကြပါတယ်တရက်ကိုနှစ်နက်စားရလို့ရှိတယ်သုံးနက်စားရလို့ရှိတယ်ဘလို့ပဲဖြစ်ဖြစ်နှစ်နက်စားသည်ဖြစ်စေသုံးနက်စားသည်ဖြစ်စေကျွန်တော်ကျမတို့စားနေတဲ့အစာအစာသည်မနက်နေ့လယ်ညစာသည်တမျိုးတည်းမဖြစ်သင့်ဘူးမထက်သင့်ပါဘူးเนา
ဓာပဲမနဲ့လက်ဓာပဲနေ့လက်ဓာပဲညလက်ဓာပဲအဲ့ဒီအရာမျိုးတစ်မျိုးတည်းစားသုံးခြင်းကိုကျွန်တော်တို့ရှောင်ရှားသင့်တယ်နေ့စဉ်အဲ့လိုမျိုးအမှုကျင့်မျိုးမလုပ်ဖို့လဲအသိပေးခြင်းပါတယ်ဘာကြောက်လဲဆိုတော့ကျွန်တော်ကျမတို့စားလိုက်တဲ့အစားအစာကတစ်မျိုးနဲ့တစ်မျိုးတနက်နဲ့တနက်မတူညီမှသာလျင်ကျွန်တော်စားသောက်ခြင်းအတွက်လည်းမြင်ရှက်စေတယ်ခန္ဓာကိုယ်အတွက်ဖြစ်စေလာမဲ့အာဟာရလည်းပို့ပြီးတော့ဆုံလာမှာဖြစ်ပါတယ်ဒါကြောင့်ဘို့အစားအစာချင်းကကျွန်တော်သတိပြုရမယ့်အရာတစ်ခုဖြစ်ပါတယ်အစာဆိုရင်ပြီးတော့ဗိုက်တွေကိုထည့်တာမျိုးမှန်တော့ညာလည်းပဲတကယ်ကျွန်တော်တို့ကောင်းမကောင်းတာကိုပြန်တော့ဝေဖန်သုံးသပ်ရမှာဖြစ်ပါတယ်ဒါကြောင့်ပြန်တော့သတိပေးခြင်းနဲ့အစာမနေ့စာနေ့လည်စာညစာကိုတမျိုးတည်းเนาะစားသွားခြင်းမျိုးမဖြစ်စေရဘူးအစာမျိုးကိုဆိုလို့ရှိရင်မနေ့မှလေးတမျိုးနေ့လည်မှလေးတမျိုးညနေမှလေးတမျိုးပြောင်းလဲပြီးတော့စားဖို့တော့လိုအပ်ပါတယ်အရင်ကပြောတယ်လိုမျိုးပဲတစ်ခါစားတစ်ခါမှအမျိုးစုံတာထက်နှစ်မျိုးသုံးမျိုးလောက်ဆိုတင့်တော်ပါတယ်အဟာရပြည့်ဖို့အရေးကြီးပါတယ်ထပ်ပြီးတော့အစာအိမ်ကိုထိခိုက်စေတဲ့အရာတစ်ခုထပ်ပြောပြချင်တယ်အဲ့ဒါကဘာလဲဆိုတော့ပူတင်အချိုရည်ပြည့်ပြည့်လေးတွေကိတ်မုတ်တွေဒီအရာတွေနဲ့အတိတ်ပြတော့ပူတင်တို့အချိုရည်ပြည့်ပြည့်လေးတို့ကိတ်မုတ်ဒီအရာတွေရတော့စီဥထောပတ်အနှစ်နော်အရာတွေနဲ့အချိုတွေနဲ့ပြည့်ဝနေတယ်အဲ့ဒီအရာကိုတဲ့ဟင်းဒီဟင်းရက်နဲ့အတူကျတို့ဒကြိမ်နဲ့မှဒကြိမ်နဲ့မှစားမယ်ဆိုလို့ရှိရင်လည်းအဆိုင်ကိုထိခိုက်စေတယ်။ဘာကြောင့်လဲဆိုတော့ခုနပြောတဲ့အစီအနစ်အချိုနော်မလိုက်ဒီအရာတွေကအစာချစ်ချက်မှုစနစ်မှာဆိုလို့ရှိရင်ကြန့်ကြစေတဲ့အရာဖြစ်တယ်အစာအိမ်ပင်မစေတဲ့အရာတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီအရာမှာဆိုလို့ရှိရင်ပုံမှန်ကျွန်တော်တို့အတွက်အဟာရဖြစ်စေနိုင်မယ်ဟင်းဒီဟင်းရက်နဲ့ရောစားမိတယ်ဒကြိမ်နဲ့စားမိမယ်ဆိုလို့ရှိရင်အဆိုင်ကိုသွားပြီးတော့ထိခိုက်စေနိုင်ပါတယ်ဒါကြောင့်ဘို့ချစ်တော်ညီကောင်မောင်မပေါင်းတို့ကျွန်တော်ကျမတို့ရဲ့အိမ်မှာအစာအစာပြင်ဆင်တဲ့အခါမှာသင်တင့်မြတ်တဲ့အရာများဖြစ်စေဖို့အတွက်နားလည်သဘောပေါက်ပြီးတော့အစာအသောက်ကိုကျမရေးပြည့်စုံဖို့အတွက်အကောင်းဆုံးစဉ်းစားပြီးတော့ပြင်ဆင်ခြင်းကလိုအပ်တယ်လို့မျိုးဒီအရာမျိုးလည်းထည့်သွင်းပြီးတော့အစာအသောက်ပြင်တဲ့အခါမှာအစီအစဉ်ဆွဲထားဖို့အတွက်လည်းလိုအပ်ပါတယ်နောက်တစ်ခုခန္ဓာကိုယ်ရဲ့အတွင်းမှာရှိတဲ့အင်ကအသီးသီးကိုဂယုဆက်ရမယ်အလေးထားရမယ်အချက်ကိုလည်းကျွန်တော်ကျမတို့အားလုံးနားလည်သင့်ပါတယ်နားလည်မှသာလျင်ဒီအရာကိုသိရှိမှသာလျင်ဒီပညာကိုရရှိမှသာလျင်ကောင်းမကောင်းကိုခွဲခြားနိုင်ပြီးတော့ကောင်းသောအရာအားဖြင့်ကျွန်တော်တိဆောက်ပြီးတော့စားတော့နေထိုင်လို့ရပါတယ်ဒါကြောင့်ဘို့အစာကိုရွေးချယ်စားသုံးတဲ့အခါမှာကြိုးကြောင်းစီလျော်မှုအပေါ်မှာအခြေပြုပြီးတော့စင်ကျင်ပြီးသုံးသပ်ပြီးတော့ပြင်ဆင်ဖို့စားတော့ဖို့အတွက်အားပေးချင်ပါတယ်တကယ်လို့အဲ့လိုမျိုးမလုပ်တတ်ဘူးဆိုလို့ရှိရင်မလုပ်ဖြစ်ဘူးဆိုလို့ရှိရင်အစာချစ်ချက်မှုစနစ်ကိုထိခိုက်စေပြီးတော့ကျန်းမာရေးကိုထိခိုက်စေမှာဖြစ်ပါတယ်စီတော်ကြပါစို့အထက်ကောင်းမနရှိတော်မူသောကျွန်တော်တို့အဖယနေ့သင်ငန်းစာတွေကျေးဇူးတင်တယ်အစာချစ်ချက်ချင်းအကြောင်းနဲ့ပတ်သက်၍ပို့ပြီးတော့နားလေတော့အခွင့်ရတဲ့ကျေးဇူးများတင်ပါတယ်မိကဲ့သို့သောအရာသည်အဆိုင်ကိုထိခတ်စေလျက်မိကဲ့သို့အရာသည်အစာအိမ်အတွက်အာဟာရဖြစ်စီသည်ကိုနားလည်သောအခွင့်ပေးသာမကဘဲနဲ့ကျွန်တော်ကျမတို့ရဲ့ထမင်းဝမ်းကိုပြင်ဆင်သောအခါမှာတင့်တင့်မြတ်တဲ့အရာများအပြင်အစာချိန်မှုစနစ်ကိုပံ့ပိုးသောအရာများဖြစ်စေဖို့တဲ့ကောင်းကြီးပြုရမည်အကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမိပြုဤဆုတောင်းပါ၏ယေရှုရှင်ပါအာမင်